အထူးသဖြင့်အာဆီယံနိုင်ငံတွေမှာတော့မရှိတော့သေးဘူးထင်တယ်။ဘာဖြစ်လို့လဲ။ဘလို့စင်းရတာချမ်းသာနိုင်တော့မဆိုင်တော့ဘူးထင်တယ်။ချမ်းသာတိုင်းလည်းလုပ်ပေးခြင်းမှာဖြစ်တာလေ။စင်းရတာလည်းမဆိုင်တော့ဘူး။လုပ်ပေးခြင်းနဲ့ဆန္ဒဘာဖြစ်လို့မရှိတာလဲ။အဖြေရတာပဲ။အဖြေရတာပဲ။ပြောချင်တာကလူကချမ်းသာတာစင်းရတာနဲ့မဆိုင်ဘူးနော်။တိုက်ပြီးစင်းရတာနဲ့ကိုမဆိုင်သေးဘူး။ပြောချင်တာကလူတွေအားလုံးခေတ်ပေါင်းစနစ်ပေါင်းမှာစဉ်းစားလာတဲ့အတွေးခေါ်လုံးခဲ့တဲ့နှစ်ပေါင်း1000 500 200အတွေးခေါ်ကတဖြည်းဖြည်းလူတွေကအတွေးခေါ်ပြောင်းလဲလာပြီအဲ့ဒီအတွေးခေါ်ပြောင်းလဲလာမှုကိုလက်ခံဖို့လိုတာလက်ခံဖို့လိုတာလုတ်ပေးရမယ်ဆိုတဲ့စိတ်လုတ်ကိုလုံးရမယ်ဆိုတဲ့စိတ်အစိုးရဆိုတာနိုင်ငံသားတိုင်းနိုင်ငံသားတိုင်းကိုဂရုစိုက်ရမယ်ဆိုတဲ့စိတ်အမမကွန်ပီတာစုကကိုသားသမီးစီးရုံတောက်တတ်တဲ့ရင်ကိုသားသမီးဖြစ်တဲ့အတွေ့ကိုရဲ့ဇနီးတော်တော့ကိုတိုင်တော်တော့ဟိုတယ်ကားနေရမှာလေအဲ့ဒီဟိုတယ်ကားနေရမယ့်ဇယိတ်ကိုနိုင်ငံတော်ကပြီးဖို့လုပ်တာပြောချင်တာကအနောက်တိုင်းယဉ်ကျေးမှုမဟုတ်ဘူးခင်ဗျာလူသားဆန်သောစနစ်ကိုဖန်တီးနေတာအဲ့တော့အာနာရှင်များနဲ့တချို့အရှိတိုင်းကအနာကိုငငတ်တက်နေကြတော့သူများကအနောက်တိုင်းရေကျေးစုရွေးကျေးမှုဆိုပြီးအနောက်တိုင်းအတွေးခေါ်များဆိုပြီးဝါဒဖြန့်ကမှိုင်းတိုက်ကပုံဖြတ်ကသူတို့မလုပ်ပေးခြင်းတဲ့အတွက်ပုံဖြတ်ထားတာအမှန်တကယ်ကအနောက်တိုင်းရေကျေးမှုမဟုတ်ဘူးခင်ဗျာလူသားဆန်သောလူသားတိုင်းကိုပြုစုဆောက်ရှောက်ရမယ်ဆိုသောအတွေးခေါ်ကနေစနစ်ကိုဖန်တီးထားတာအဲ့ဒီအတွေးခေါ်ကနေနိုင်ငံရေးစနစ်ကြီးဖြစ်လာပြီးနိုင်ငံရေးသမားများကတရားဥပဒေများပြဋ္ဌာန်းကခဏတော့သမားမစနစ်စုပေါင်းဆက်ပေါင်းစနစ်နဲ့ National Insurance လို့ခေါ်သောအမျိုးသားကျန်းမာရေးအာမခံကိုမိမိလစာကနေဖြတ်ထားပြီးကျွန်တော်ဆိုရင်တလားကိုပေါင်း400လောက်ပေးရတယ်လစာများရင်များတယ်လို့လင်းတယ်လားဆို200လောက်ပေးရတယ်200နဲ့300ကျောက်ပေးရတယ်မမငွေအခုပေါက်စင်းနေဆို6သိန်းကျော်တယ်တော်တော်မကဘူးအခုဆိုရင်ဒေါ်လာနဲ့ဆိုရင်ပေါင်နဲ့ဆိုရင်2000ဇင်းနဲ့ပဲတွက်ဒါဒေါ်လာမဟုတ်တာကျွန်တော်ပေါင်အဲ့ဒီတွက်ဓာတ်ကြီးခန်းစားရတာအဲ့လိုနိုင်ငံတော်ကြီးပဲလဲစိုက်ပေးတာနဲ့လဲမဆိုင်ဘူးလေနိုင်ငံတော်ကစင်းရဲတယ်ပဲထားအခုလိုစနစ်ကိုဖန်တီးထားတာကျွန်တော်ပတ်စံနဲ့ပဲကျွန်တော်ကူတာဆိုတော့သဘောတည်ကျွန်တော်လူမျိုးလူတိုင်းကတလကို၄သိန်းဖြတ်ထားတယ်ဗမာငွေထားပါတော့တနိုင်ငံလုံးမှာအလွတ်လွတ်တဲ့လူအတန်း၄၀နဲ့ပတ်စံလားလူတိုင်းစင်ဥတက်နေတာမှမဟုတ်တာ။အဲ့ကနေစုပေါင်းစပေါင်းနဲ့လူတိုင်းအစဉ်ပြေတဲ့စနစ်တစ်ခုကိုစနစ်ကိုဖန်တီးထားတာ။အစနစ်ကိုဖန်တီးဖို့အတွက်တီထွင်ဖို့အတွက်ကြံစားထားတာ။လုံချင်စိတ်အဓိကရည်ရွယ်ချက်အစသည်ဒီကျွန်တော်တို့နိုင်ငံသူနိုင်ငံသားတိုင်းလူတိုင်းကျမ်းမာရေးစောက်ရှောက်ခွင့်ရမယ်ဆိုတဲ့နေရာကနေပြီးတော့စဉ်းစားပြီးတိုင်းပြည်မှာဝင်ဝင်နေရင်လည်းဘလို့လုံမယ်ဆိုတဲ့အတွေးခေါ်ကနေစနစ်ကိုဖန်တီးယူတာ။ပြောချင်တာကဒီဥစ္စာရဲ့အစသည်လှုပ်ချင်စိတ်ရှိဖို့လိုတာအဲ့ဒီလှုပ်ချင်စိတ်ကလည်းလေလူသားတိုင်းနိုင်ငံသားတိုင်းနိုင်ငံသားတိုင်းကိုလူသားတိုင်းရမယ့်အခွင့်အရေးဆိုတာမျိုးကနေတစင်အဲ့ဒီအခွင့်အရေးကိုဖန်တီးပေးခြင်းနဲ့စိတ်ရှိဖို့လိုတာတခါလာလဲညင်တို့ပြောသလိုငြိမ်းချမ်းရေးတခါလာလဲဖက်ဒရယ်အဲ့ဒါနဲ့နိုင်ငံတည်ဆောက်မရဘူးအဲ့ဒါတွေအပေါ်ယံနေအသေးစိတ်ဒီလူတိုင်းကိုယူဆိုင်မယ်ဆိုတဲ့စိတ်ကနေသွားတာအဲ့ဒီစိတ်ကနေအုတ်ချုပ်သူတွေသွားမှာဆိုလိုချင်တာကဒီမှာရှိတဲ့လူတွေကလှုပ်လို့ရပြီကျွန်တော်တို့ကဘာဖြစ်လို့အဲ့ဒီလှုပ်ဖို့နေတာအဲ့ဒီအတွေးအခေါ်မျိုးကိုတောင်ယနေ့ထိမစဉ်းစားကြသေးတာလေအများစုကဆိုလိုချင်တာကအနောက်တိုင်းယဉ်ကျေးမှုမဟုတ်ဘူးဒီမိုကရေစီယဉ်ကျေးမှုမဟုတ်ဘူးလူသားတိုင်းနိုင်ငံသားတိုင်းနိုင်ငံသားတိုင်းပြောချင်တာကလူတိုင်းကိုအစဉ်ပြေအောင်ပြုစုဆောက်ရှောက်ပေးသောစနစ်လူတိုင်းဖျားနာမှာလူရယ်လို့ဖြစ်လာရင်စားတော့နေထိုင်ရတဲ့အတွက်အသက်ရှင်နေမှုနဲ့အတူဖျားနာမှုကလူတိုင်းဖြစ်မှာယခုလိုယောဂဘာရပေါ်တဲ့ခေတ်ကြီးမှာယောဂအစမ်းတွေပေါ်ပြီးလူတိုင်းဒီဖျားနာကြမှာယောဂတွေရကြမှာဒုက္ခတွေဖြစ်ကြမှာယောဂအဆန်းတွေဖြစ်ကြမှာဆေးရုံတွေတက် operation တွေလုပ်ရမှာအဲ့ဒီတစ်ဆင့်မှာလူတွေအားလုံးအသက်ရှင်ဖို့
အသက်တွေဆက်ဖို့စ조사ကြရတာအဲ့ဒါမျိုးဖြစ်တဲ့အတွက်နိုင်ငံတကာနိုင်ငံရဲ့အဓိကအရေးကြီးဆုံးအချက်ကကျန်းမာရေးစောင့်ရှောက်မှုစနစ်ခင်ဗျာအဲ့ဒီကျန်းမာရေးစောင့်ရှောက်မှုစနစ်တစ်ခုလုံးကိုလိလိရှုထားပြီးမိမိနဲ့မဆိုင်သလိုလူတိုင်းလူတိုင်းကိုနိုင်ငံတော်ကပြုစုစောင့်ရှောက်ပေးရမယ်ဆိုတဲ့အစားသူတို့ရဲ့ခရိုနီခရိုဗျာသူတို့တွေကိုယ်တိုင်ပုဂ္ဂလိကဆေးရုံများသောက်ပြီးအဲ့ဒီကနေအခအကျင်းငွေယူပြီးစီးပွားရှာဖို့စနစ်ပြည်သူတွေအလကားရမယ်အနေထားကိုပြည်သူတွေကမိရင်နှခါနာဖြစ်သွားတာနိုင်ငံတော်ကအလကားရမယ်ကိစ္စကိုအလကားလည်းမရဘူးအဲ့ကနေသူတို့တွေတိဆောက်ထားသောဒီပုဂ္ဂလိကဆေးရုံဆေးကမ်းများကနေတဆင့်အဲ့ဒီပုဂ္ဂလိကဆေးရုံဆေးကမ်းများထိုင်သောအစိုးရရဲ့ဆရာဝန်များပါမုခများ what ဒီဆေးရုံတွေဆေးရုံတွေက what အကြီးကဲများကနေတဆင့်ပုဂ္ဂလိကဆေးကမ်းများမှာထိုင်ပြီးပုဂ္ဂလိကဆေးရုံမှာထိုင်ပြီးအဲ့ဒီပါမုခဆိုတဲ့အရှိန်ဝန်ပါမုခကျုပ်ဆိုတဲ့အရှိန်ဟောင်းကနေတဆင့်ဒေါက်တာဇော်ဝေစိုးတာပါတယ်နော်အတူတူပဲဒါကျွန်တော်ပုံပြလေးလင်းပြောတာအဲ့ရနေတဆင့်ပြည်သူတွေကိုနှစ်ဆအမျက်ထုတ်တာနှစ်ဆအမျက်ထုတ်တာအမှန်ကနိုင်ငံတော်ကလည်းစီစဉ်ပေးရမယ်ဆရာဝန်တွေကလည်းတဆင့်သွားမှာဒါမင်းအလုံးကဘာဖြစ်သွားလဲဆိုတော့စနစ်ကနေသူတို့ရဲ့အမျက်ကြီးစားထုတ်မှုဖြစ်တဲ့အတွက်ခဏတုန်းကဆရာမင်းဦးများကိုတိုင်ကျမ်းမာရေးအက်သစ်လို့ခေါ်သောပြည်သူများကိုစုပ်ပြူဆောက်ရှောက်မယ်ကျင်းဝတ်တွေကိုပါဖောက်ပြက်ပြီးသားဖြစ်သွားပြီးပုဂ္ဂလိကဆေးရုံတွေများပဲဆေးကမ်းမှာပဲညတကောင်တိဆေးရုံတွေဆေးကမ်းတွေလိုက်ထိုင်ပြီးအကျိုးမြတ်တွေရှာနေကြတာအဲ့ဒါတစ်ဆင့်မှာပြည်သူတွေကမိအေးနှခါနာဖြစ်ကုန်တာအမှန်ကဒါကနိုင်ငံတော်ကလရအောင်ကိုလုပ်ပေးရမှာတိုင်းပြည်ဆင်းရဲတယ်ဆိုရင်လေတခြားနည်းလမ်းနဲ့ကျွန်တော်ကပြောသလိုစုပေါင်းစပေါင်းစနစ်တော်လည်းကတခုခုနဲ့လုပ်ကိုလုပ်ပေးရမှာကြိုးချင်တာကလုပ်ပေးခြင်းနဲ့ဆန္ဒရှိဖို့လိုတာလုပ်ပေးဖို့လေလိုအပ်တာလုပ်ပေးဖို့လေကြိုးချင်တာကမြန်မာနိုင်ငံရဲ့ဒီမိုကရေစီဒုတိယမဟုတ်မြန်မာနိုင်ငံမှာရှိသောနိုင်ငံရေးပါတီများရဲ့ရေတိုးရေရှည်မဟာဗျူဟာအဲ့ဒီမဟာဗျူဟာတွေ ਨੇ တိုက်ပြည်မှာခြားပြပြီးတခါမှနိုင်ငံရေးစီးရုံးတာမရှိဘူးအဲ့ဒါကလည်းအပြစ်ပြောလို့မရတာတစ်ချက်ကကျွန်တော်တို့ဒီအာဏာရှင်ကျွန်ပိုင်ရှိကြီးများ ਨੇ ရင်ဆိုင်နေရတဲ့ကာလဖြစ်တဲ့အတွက်ပြောချင်တာကအသွင်ပြောင်းဒီမိုကရေစီတော်လှန်ရေးဒီမိုကရေစီအသွင်ပြောင်းအခွင့်အရေးများရရှိဖို့တော်လှန်ရေးကာလဖြစ်တဲ့အတွက်လည်းစဉ်းစားပြီးလို့တော့ရတယ်ထို့တော့ကျွန်တော်သွားခြင်းနဲ့သာယာသောလူပေါင်းမှာစဉ်းစားဖို့စဉ်းစားနေဆော့ပါပါပဲဒါစင်စားတာစစင်စားဖို့စင်စားနေကလူတိုင်းလူတိုင်းအလွဲတကူအစဉ်ပြေအောင်ဆေးရုံအလကားပေးရုံနဲ့လည်းမရဘူးဆေးရုံလိုက်ထမင်းကျွေးရအောင်မှာဘီအဲ့ဒါကလေလူနာအတွက်လည်းရေးကြည့်တာလူနာအတွက်လည်းရေးကြည့်တာအပြင်စားစားဆိုင်အနေရမှာလေဆေးရုံကပဲချက်ပြုတ်စားတော့ပြီးကျမရေးနေညီညွတ်တဲ့အစားတော့တွေစားရတာပြောချင်တာကအဲ့ဒီအစားတော့တွေမှာဒီအစားတော့ရဲ့တెంပရေချာကိုပါတိုင်းတာနော်ပြောချင်တာကကျွန်တော်တို့လူတိုင်းသိတယ်နွေရာသီမှာနေပူထိရင်အစားအသောက်တွေတိုးွားတာလေထမင်းတွေတိုးတာလေအဲ့ဒါဘာဖြစ်လဲဆိုတော့တెంပရေချာတချို့တော့အပူချိန်တစ်ခုကိုကျော်သွားရင်အဲ့ဒီအစားအသောက်တွေပြက်စီးသွားတယ်အဲ့ဒါကြောင့်ဆေးရုံတွေမှာအဲ့ဒီထမင်းဒီကလေးတွေကိုထမင်းဆောင်တွေမှာကျွေးတယ်လူနာရှင်တွေကိုကျွေးတဲ့အစားအသောက်တွေမှာအပူချိန်တိုင်းရတာကိုအခုချက်ထားတဲ့လက်လက်ဆက်ဆက်ဆိုပဲသူတို့သတ်မှတ်ထားတဲ့အပူချိန်ကျော်သွားတာအဲ့ဒီအစားအသောက်ကိုကျွေးလို့မရဘူးအဲ့လိုမျိုးစီးစနစ်နဲ့လူနာတွေကိုကျွေးမွေးတာစားလျှောက်တာဆေးရုံလာတဲ့ပတ်စံကအစပြန်ပေးတာဒုသပုံကြီးလေကားနဲ့တချို့တာဆိုတဲ့ဘောဒီလူနာကိုအမ်ဘူလန့်စက်တခေါ်ရမယ်အမ်ဘူလန့်ဒီလူနာတော်ကိုမခေါ်တဲ့အတွက်ကိုယ့်အစီအစဉ်နဲ့ကိုလာပတ်စံပြန်ကလေးလို့ပြန်ပေးတယ်သူတို့ခေါ်တာ travel expansion ပေါ့အခုပြန်ပေးတယ်ပြီးတော့လူနာရှင်ဒါကလေးပေါ့လူကြီးရတော့မရပါဘူးကလေးဖြစ်တဲ့အတွက်လူနာရှင်မိဘတွေကိုနေစရာဟိုတယ်ပေးတာသူမုံနေစရာအဆောင်စီစဉ်ပေးတာဟိုတယ်တိုင်းစီစဉ်ပေးတာအဲ့တော့စဉ်းစားဖို့စဉ်းစားနည်းကဟူမန်ဝေလူသားတွေကိုလူသားလို့စဉ်းစားတာအဲ့ဒီတည်းမှာမှာကလေးငယ်များအထူးသဖြင့်ဂျွန်မာလောကမှာဒါဒီတိုးချိုအိုလံပစ်မှာနာမည်ကြီးပါ US ကဂျွန်မာမယ်မစ္စဘယ်လီလေ